Ami dadiyambi dhamman dharanangi sami dadiyambi dangan dharanangi sami. Dharana gamanam paripounam. ဒီတရဏိနတဟအထင်္ဂသမဏဂတံဥပောဒထသီလံဓမ္မံသာရကံကတဝါအပမဒေနသမ္ပါဒေထသာသနာတော်2562ခေါ်စာတက္ကရေ1386ခုနှစ် ဝါဇုလာဝိဇ္ဇ6ရက်2019ခုနှစ်ဇူလိုင်လ26ရက်မန္တလေးတည်းသာကြီးပြုံးတွင်ခရိုင်ပြုံးတွင်မြို့နယ်အောင်ချမ်းသာရွာဓမ္မသာယသာသနာစင်တာဓမ္မရတိမဟာဓမ္မတဘာဓမ္မယုံကျောင်းတော်ကြီးတွင်ဆင်ကျင်းပပြုလုပ်အပ်သည်ဝါတွင်ကာလဓမ္မပူဇာအထုဓမ္မသဘင်ခန္ဓာ၌ဖခင်ကြီးဦးအောင်မြတ်အာရည်စုရွေ ရန်ကုန်မြို့မိခင်ကြီးဒေါ်စမ်းမြင့်သမီးကြီးမဆွေဆွေမွန်တာမောင်ရဲထွတ်အောင်မမုံမို့သမီးငယ်မထွေထွေလင်းမိသားစုနှင့်ဓမ္မမိတ်ဆွေများ၏အမတ္တဌာနဓမ္မဌာနအဖြစ်ဖြင့်ဟောကြားအပ်သောပြောတဲ့အတိုင်းလှုပ်ခြင်းနှင့်လှုပ်တဲ့အတိုင်းပြောခြင်းအကြောင်းတရားဒေသနာတော် ဒီနေ့ညဓမ္မသဘင်ခန္ဓာကိုရွှေဖုံးတော်သခင်ရှင်တော်မြတ်ဖျားဤမဟာကရုဏာကုံကိုအာယုံပြုဂါတိကျွတ်ဖွဲ့စွာအပ်သောဝန္ဒနာပနာမအာတိတ္တဂါထာကိုရွတ်စွာပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပ္ပဂောတိဟိပိယပမေယံကာလံကရုဏောတိတုကရာတိ ခေရံကတောလောကဟိတယာနာထောနမောမာကာရုဏိကတ္တတတယောနာထောဝိနိယမြာစွာတတဝါဤချမ်းသာစီးပွားလောလတောင်းတကုံပေါင်းခါသဖြင့်နာထမိညာအချင်းရှင်တော်မြတ်ဖျားသည် ကပ္ပဂေါတိဟိပိဂရေကဘာအေအတွက်တင်ချာတို့ဖြင့်တော်လဲအဘယ်မြန်ရေတွေ့တိုင်းတာဖော်ပြခြင်းငါမစွမ်းနိုင်ပါသောကာလံလေးအသင်ချေသိနေကဘာရှိကြသောကာလပတ်လုံးလောကဟိတယသတ္တလောကဤအကျိုးစီးပွားအလို့ငါအတိတုကေရဏိဥ္စာအသက်ချေလိုက်အင်္ဂါ မေတ္တာကြီးမှာသမိဒ္ဒါနှင့်တထာဇနီဆွန်ညင်းကြီးဟုကြည်တိထဝေငါသက်အစုအလုံးခဲရင်တော်မူတော်ကိုကရွန်တော်ဖျားဖြစ်ရန်ဤတန်ကြိုးကုတ်အားထုတ်တော်မူရသည်ဖြစ်ဖြင့်ခေရန်လက်ချေမျက်လုံးအသက်ဆုံးလည်းရဲ့နှလုံးစေဝံကိုရောဤပင်မင်းညင်းတို့ကတောဘဝဒဏ္ဍံချိန်ဖန်များစွာရောက်တော်မူခဲ့ရရှာလိမ့်မည် မဟာကရုဏိကတ္တတတဝါများယင်ဝေသားကဲ့သို့တနာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသော
ဒါသနာတတဝိနည်းအမြစွာသတ္တဝါဤချမ်းသာစီပွားလိုလာတောင်းတာဂုံပေါင်းခါသဖြင့်နာထမိညာထိုးရှင်တော်မြတ်ဖရာအားနမောယုတိပြောင်းပြောင်းမံငူလျော၍ကရောယုအကျိုးရှိခိုးခြင်းသည်အထုဘဝဲတုစင်စစ်မသွေဖြစ်ပါစေတည်း ပြောတဲ့အတိုင်းလှုပ်ခြင်းနဲ့လှုပ်တဲ့အတိုင်းပြောခြင်းပါဠိစာပေမှာယထာဝါရီတထာကာရီယထာဝါရီဆိုတာပြောတဲ့အတိုင်းတထာကာရီကပြုတ်လုပ်တယ် အပြန်လာအားဖြင့်ယထာကာရီတထာဝါရီလုပ်တဲ့အတိုင်းပြောတယ်ဆိုတာဘုရားမြတ်စွာရဲ့ဂုံယီချင်းတစ်ခုသာဖြစ်တယ်အမတန်ကြီးကျယ်မြင့်မြတ်တဲ့မြတ်စွာဘုရားရဲ့ဂုံယီချင်းတစ်မျိုးဖြစ်သည့်အတွက်ကြောင့်လောကလူသားတွေဟာပြောတဲ့အတိုင်းလှုပ်တာလို့ လုပ်တဲ့အတိုင်းပြောတာလို့ဆိုရှိဖို့အမတမနဲတဲ့လောကလူသားတွေကအပြောတစ်မျိုးအလုပ်တစ်မျိုးအပြောတစ်ချအလုပ်တစ်ချလှုပ်တာကတစ်မျိုးပြောတာကတစ်မျိုးပြောတာကတစ်မျိုးလှုပ်တာတစ်မျိုးအဲ့ဒီလိုလူလောကကြီးကဖြစ်ပေါ်နေတာ ယေရှုဗျာဒိခင်ကိုရောမြတ်ကြတော့ဒီလိုမဟုတ်ဘူးပြောတဲ့အတိုင်းပဲလှုပ်တယ်လှုပ်တဲ့အတိုင်းပဲပြောတယ်ဆိုတာယေရှုဗျာရဲ့အခုအရေးချင်းတစ်မျိုးမှုခေတ်ဆက်ဆက်မှာပြောတဲ့အတိုင်းမလှုပ်ကြသလိုလှုပ်တဲ့အတိုင်းလည်းမပြောကြဘူးဆိုတာလူလောကမှာဒီလိုကြုံတွေ့နေကြတာဖြစ်တယ်ပေါ့အဲ့တော့ဘုန်းကြီးတို့တွေကြိုးစားရမှာ ယေရှုဗျာရဲ့အရေးချင်းမမှီတော့လဲဒုတွေပြောတဲ့တိုင်းလုံးမယ်လုပ်တဲ့တိုင်းပြောမယ်ဒီလိုတတိထားဆင်ခြင်မို့တော့လိုအပ်တာပေါ့နော်လောကမှာပညာရှိသူတော်ကောင်းတွေရဲ့အရေးချင်းတစ်ခုဟာကိုလှုပ်တာကိုပဲပြောတယ်မလှုပ်ရင်မပြောဘူးအပြောဆိုနဲ့ပတ်သက်ပြီးတော့ပြဿနာမျိုးစုံ ဒီကနေ့ခေတ်မှာဆိုရင်ပို့လို့ဆိုးတယ်ပေါ့လူလောကကြီးတွေမှာပြောတဲ့အတိုင်းမလုပ်တာတို့လုပ်တဲ့အတိုင်းမပြောတာတို့ဆိုတာမူတာဝါဒရဲ့သင်္ကေတတွေသာဖြစ်တယ်ပြောတဲ့မျိုးလို့တမျိုးဆိုတာလောကမှာဒီမှန်ကန်တဲ့သစ္စာတရားရဲ့ချုပ်ယွင်းသွားမှုလို့ဒီလိုဆိုလို့ရ သစ္စာယွင်းပြတ်သွားပြီဆိုလို့ရှင်လူတွေမှာဝစီသစ္စာတီးနေတဲ့အခါမှာဆိုရင်နွယ်မြတ်တစ်ပင်ဆေးဘက်ဝင်လို့တောင်းလူတွေရဲ့မှန်ကန်တဲ့စကားဟာဘယ်လောက်ရှားပါးလာတယ်ဆိုတာမမှန်ကန်ကပြောဆိုခြင်းကြောင့်တဘာဝအလျောက်ပောက်တဲ့တစ်ပင်တွေများတောင်မှပဲဆေးဘက်ဝင်လာတယ် လူတွေမမှန်မကန်ဖြစ်ရင်တစ်ပင်တွေကလည်းမမှန်ကန်ကမဖြစ်တော့ဘူးနွယ်မြတ်တစ်ပင်တွေဟာလည်းဆေးဘက်မဝင်တော့ဘူးလို့သူတို့ဆိုတော့နော်လောကလူတွေဟာကိုလှုပ်တာကိုကိုခံစားကြရတာဖြစ်တယ်ကောင်းတာလုံးမကောင်းတဲ့အကျိုးရတယ်မကောင်းတာလို့ရင်မကောင်းတဲ့အကျိုးရတယ်ဆိုတာယေရှုဗျာဟောတာတဲ့နိယမတရားအတိုင်းပဲ ဖြစ်နေတာဖြစ်တော့ဘုန်းကြီးတို့တွေအများကြီးတတိထားဖို့ကောင်းတဲ့အချက်တွေပေါ့အပြောဆိုနဲ့ပတ်သက်ပြီးတတိထားရမယ်အပြောတစ်မျိုးအလုပ်တစ်မျိုးမဖြစ်စေပဲပြောတဲ့တိုင်းလုပ်ဖို့လုပ်တဲ့တိုင်းပြောဖို့ဆိုတဲ့မှန်ကန်တဲ့ဝစီသစ္စာပေါ်မှာအခြေခံပြီးတော့ပြုလုပ်ကြပြီဆိုရင်
လူတွေကကဲ့ရဲ့ဝင်လဲမဖြစ်ဘူးမိမိအတွက်လဲခွန်သိက္ခာရှိတယ်အဲ့ဒါကြောင့်မို့မြတ်စွာဘုရားရဲ့အရေးချင်းတစ်မျိုးဖြစ်တဲ့ယထာဝါရီတထာကာရီယထာကာရီတထာဝါရီဆိုတဲ့အတိုင်းအလုံးနဲ့ပြောသဘောနှစ်ခုခါတဏှီတည်းဖြစ်နေဖို့အပြောနဲ့အလုတ်မှန်ကန်နေဖို့တိကျနေဖို့ လိုက်နာကျင့်သုံးကြရမှာဖြစ်တယ်ကြိုးစားကြရမှာဖြစ်တယ်တဘာဝတရားတွေဟာလူတွေရဲ့ကံကြမ္မာနဲ့ဆက်ဆက်ပြီးတော့နေတာဖြစ်တယ်ပေါ့လောကလူတွေကယောဂဝေဒနာတစ်ခုခုဖြစ်ပေါ်လာပြီဆိုလို့ရှိရင်တဘာဝကဒုက္ခပေးတယ်လို့ထင်တယ်အမှန်စင်စစ်တော့ လူတွေရဲ့လောက်ရကြောင့်လူတွေဒုက္ခရောက်ချင်တာဖြစ်တယ်လူတွေရဲ့စရိုက်တွေကြောင့်မို့လို့လောကကြီးတစ်ခုလုံးဟာကတ်ဆိုင်တာပဲဖြစ်တယ်ဒါမို့ကံနဲ့ဆက်ဆက်အရာခသိဟာကံနဲ့ဆက်ဆက်ဘယ်လိုဆက်ဆက်တုံးဆိုမြတ်စွာဘုရားလည်းဒါတွေကိုခေါ်ထားတာပါလူတွေရဲ့လောက်ရ မှန်ကန်နဲ့လမ်းကြောင်းကိုလူတွေသွေးဖေးလာပြီဆိုလို့ရှိရင်လူတွေကိုဒဏ်ခတ်တဲ့အနေနဲ့သဘာဝတရားကြီးကလည်းလူတွေကိုပြန်ပြီးတော့ဒုက္ခပေးလာဒုက္ခပေးလာလို့ကပ်ဆိုတဲ့သဘောတရားဟာကပ္ပဆိုတဲ့စကလုံးကလာကပ္ပဆိုတာအချိန်ပိုင်းအတိုင်းအတာတစ်ခု အချိန်တိုင်းတာတစ်ခုကပ်ပါလို့သူတို့ခေါ်တာဩဃာတကရောကျိုးထဲမှာဆိုတဲ့ရှိကြတယ်အပယ်လေးပါးကတ်သုံးပါးဆိုတာကတ်သုံးပါးဆိုတာမိုးခေါင်လို့ဆိုက်လို့ပြောလို့မရတဲ့အခါမှာလူတွေရဲ့စမ်းတမ်းရိတ်ခါဖူလုံမှုမရှိတာ ဖူလုံမှုမရှိခြင်းကြောင့်လူလောကငတ်မွတ်ချင်းဆိုတဲ့ဘေးနဲ့ကြုံတွေ့ကြတယ်အဲ့ဒီငတ်မွတ်ချင်းဆိုတဲ့ဘေးနဲ့ကြုံတွေ့ခဲ့တာဟာဟုတ်ရှိတုန်းကတည်းပုံမြင်နေတဲ့ပါရာမဟုတ်ဘူးအလုံးသိကြမှာပဲနှစ်ပေါင်းများစွာမကြာခင်လောက်ကအနှစ်20ဟိုဘက်လောက်ကလေးပေါ့အဲ့လောက်လို့ထင်ရအာဖရိကနိုင်ငံတစ်ခုဖြစ်တဲ့အီသီယိုးပီးယားမှာ အင်္ဂါဘေးဆိုင်တာဝါလင်အောင်မစားကြရတဲ့ကလေးတငယ်တွေဟာမျက်လုံးကြောင်ကြောင်လေးနဲ့မြတ်တမသနာစွဲအနေထားမျိုးရောက်ရှိချာလူတွေသေးကြတယ်အဲ့ဒါကိုစာပေမှာဒုဗိက္ခန္တရကတ်လို့ခေါ်တယ်အဲ့ဒီဒုဗိက္ခန္တရကတ်ဆိုက်ခြင်းဟာလည်း တဘာဝကြောင့်ဖြစ်တယ်လို့တော့ပြောလို့ရတယ်သို့တော့ဒီလိုကြုံတွေ့ရခြင်းဟာလူတွေပြုတ်လုပ်ခြင်းကြောင့်ပဲဖြစ်တယ်လူတွေရဲ့ကံကြမ္မာနဲ့ဆက်ဆက်နေတယ်လောက်ရနေကြည့်မယ်ဆိုရင်မိုးခေါင်လူတွေဟာတပင်းနေများစွာခုတ်တယ်လှဲတယ်လောဘတွေချီးပြီးတော့လှုပ်ကြတယ်ဆိုတော့အဲ့ဒါတွေရဲ့ဒဏ်ခတ်မှုကြောင့် ဘုခေါင်ကြီးဆိုတာဒီလိုလည်းဖြစ်တယ်မြတ်စွာဘုရားထောက်ပြတဲ့အကြောင်းအရာနဲ့ပြောမယ်ဆိုရင်လောကမှာဥစီဥဆောင်ပြုလုပ်နေကြတယ်နိုင်ငံတကာမှာကိုယ်နိုင်ငံနဲ့ကိုယ်အသီးသီးခေါင်းဆောင်နေကြတယ်ခေါင်းဆောင်ပုဂ္ဂိုလ်တွေဆိုအဲ့ဒီခေါင်းဆောင်ပုဂ္ဂိုလ်တွေကတရားဥပဒေနဲ့အညီမကျင့်သုံးဘဲနဲ့ အရမမတရားမှုတွေနဲ့သွားနေပြီဆိုလို့ရှိရင်သူ့ရဲ့ဝန်တန်းတွေကလည်းမတရားမှုတွေနဲ့သွားလာတယ်။ခေါင်းဆောင်ကတရားကင်းမဲ့လာတဲ့အခါကျတော့နောက်လိုက်တွေကလည်းတရားကင်းမဲ့လာတယ်။အဲဒီလိုဟုတ်ချုပ်တဲ့ပုဂ္ဂိုလ်တွေကတရားကင်းမဲ့လာတဲ့အခါတိုင်းသူပြည်သားတွေကပါလိုက်ပြီးတော့တရားကင်းမဲ့တဲ့အနေထားမျိုးရောက်လာ
အဲ့လိုတရားကင်းမဲ့သွားတာဟာဒါသဘာဝကြီးတစ်ခုအနေနဲ့ပြောတာမြတ်စွာဘုရားဥပမာပေးဟောတဲ့နေရာမှာရှေ့ဆောင်နွားလာကောက်ကောက်သွားကနောက်နွားတက်တိုက်ကောက်ကောက်လိုက်ရှေ့ဆောင်နွားလာအဖြောင့်သွားမှနောက်သွားနောက်နွားတက်တိုက်အဖြောင့်လိုက်ရှေ့ကသွားတဲ့နောက်လိုက်ကြတာပဲလူလောကကြီးကရှေ့ကလှုပ်တဲ့သူကိုကြည့်ပြီးလှုပ်ကြတယ်လှုပ်ကြတဲ့အခါကျတော့လူတွေကတရားပြက်လာအဲ့ဒီတရားပြက်လာတဲ့တရားပြက်မှုကိုအကြောင်းပြုပြီးတော့မိုးလေဝသားတွေကမမှန်မကန်ဖြစ်တယ်တဲ့မမှန်မကန်ဖြစ်တော့လေတိုက်ခတ်မှုတွေကလည်းမှန်ကန်မှုမရှိဘူးမှန်ကန်မှုမရှိတဲ့အခါအကြောင်းတစ်ခုကဘာဖြစ်လဲလို့ဆိုရင်ကောင်းကင်ယံမှာလူသားတွေရဲ့မျက်စိနဲ့မမြင်နိုင်တဲ့နတ်တွေနေထိုင်တဲ့ပုံပိမှန်တွေရှိတယ်သူတို့ကလည်းလူပြည်မှာမြို့ပြတွေစီမံကိန်းတွေထားတယ်လို့ပဲသူတို့လည်းစနစ်တကျပိမှန်တွေရဲ့တည်ရှိပုံကစနစ်တကျရှိတယ်တဘာဝလေတွေတိုက်ခတ်တဲ့အခါမှာပုံပိမှန်တွေဘက်ကမတိုက်ဖဲနဲ့ပုံမိမ့်မှမရှိတဲ့နေရာလမ်းကြောင်းတွေပေါ်မှာလေကတိုက်တယ်ပုံမှန်အားဖြင့်ဆိုလေသွားတဲ့လမ်းကြောင်းကတတ်တတ်ရှိအဲ့ဒါလို့မဟုတ်လူတွေအကျင့်တရားပြက်လာတဲ့အခါကျတော့လေသွားတဲ့လမ်းကြောင်းတွေကပျက်စီးလာပျက်စီးလာတဲ့အခါမှာလေကတိုက်ချင်တိုက်တဲ့အခါနတ်တွေနေတဲ့ပုံမိမ့်မှနေရာတိမ့်တိမ့်တုံခါလာတော့နတ်တွေဟာစိတ်ပျော်ရွှင်မှုမရှိကြဘူးလူပြည်မှာငရင်နှုတ်တယ်လို့ပဲသူတို့ဗိမ္မာန်တွေလှုပ်ခါရမ်းလာပြီဆိုရင်သူတို့ရဲ့စိတ်နေတွေဟာတုန်လှုပ်ချောက်ချားလာတယ်တုန်လှုပ်ချောက်ချားလာတဲ့အခါမှာအဲ့ဒီထဲမှာမိုးတိမ်ကိုစောင့်တဲ့နတ်တွေတို့ရာသီဥတုကိုထိန်းနိုင်တဲ့နတ်တွေတို့ဟာစိတ်လက်မကြည်မသာဖြစ်တဲ့အခါကျတော့မိုးခေါင်တာဆိုတာအကြောင်းတစ်ခုအနေနဲ့ပါဒါလည်းအကြောင်းတစ်ခုအနေနဲ့ပါဒီတစ်ခုတည်းတော့မဟုတ်အဲ့ဒါလူတွေနဲ့ဆက်ဆက်နေတဲ့အကြောင်းအဲ့တော့မိုးခေါင်လာပြီဆိုရင်လူပြည်မှာမိုးလေဝသမမှန်ကန်သည့်အတွက်ကြောင့်စိုက်တဲ့သီးနှံတွေမှာဘာဖြစ်လဲအစီဩဇာတွေပြည့်ပြည့်ဝဝမရအစီဩဇာတွေပြည့်ပြည့်ဝဝမရတဲ့အစာတွေကိုစားကြတဲ့လူတွေဟာယောဂဗေယထူပြောလာတယ်လို့ဒီလိုဆိုတယ်ကြောင်ကျုပ်ဆက်နေတယ်ကြောင်ကျုပ်ဆက်တယ်အဲ့တော့လူတွေလှုပ်တဲ့လှုပ်ရက်ကလူတွေကိုပြန်ထိတယ်ဆိုတဲ့အဓိပ္ပာယ်ဒုဗ္ဗိခန္ဓရလို့ဆိုတဲ့အစာရေစာခေါင်းပါမှုဖြစ်တယ်ဖြစ်လာတဲ့အခါမှာရှိလာတဲ့သီးနှံကလည်းပဲလူတွေရဲ့ဒီနုပြို့မှုတို့အသက်ရှည်မှုကိုမထိန်းနိုင်ဘူးအစာအစာတွေဟာမထိန်းနိုင်သည့်အတွက်ကြောင့်လူတွေဟာငငယ်ရွယ်နဲ့အိုယုတ်အိုရည်တွေဖြစ်ပြီးတက်တန်းတွေတိုးလာတယ်လို့ဒီလိုဆိုတယ်အေးဒီလိုငတ်မို့ခေါင်းမာခြင်းရဲ့နောက်မှာဗာလိုက်လာတော့ဆိုတော့ရောခန္ဓရကတဲ့ယောဂဖြစ်လာခဏခိတော့ပြောမှာပေါ့ဗိုင်းရပ်စ်ပိုးကြောင့်လို့ဒီပိုးကဘယ်ရောက်လာအကွာလောကကြီးထဲမှာဗိုင်းရပ်ဆိုတဲ့အရာကတကယ်ကတော့သက်ရှိတယ်လို့မဟုတ်ပါဘူးလူတွေအနေရပြုတ်ဖို့ဖြစ်ပေါ်လာတဲ့သဘာဝတရားတစ်မျိုးသာလေဖြစ်တယ်ဗိုင်းရပ်ဆိုတာပိုးလို့ခေါ်ပြီးမယ်လို့ပိုးမဟုတ်တကယ်ကတော့သက်ရှိတယ်လို့မျိုးမဟုတ်ဘူးသို့တော့လူတွေရဲ့ခန္ဓာကိုယ်ရဲ့ရောက်သွားရင်ဒုက္ခပေးတဲ့အရာတွေပေါ့အဲ့တော့လူတွေလုံးရနဲ့ဆက်ဆက်ပြီးတော့လူတွေမှာယောဂဝေဒနာတွေဖြစ်လာတို့ယောဂပျောက်ဖို့ဆေးတွေတွေ့ထွင်လိုက်လှုပ်လိုက်ရပ်သွားလာလို့ဆိုမရပ်ဘူးနောက်တစ်မျိုးဝင်လာနောက်တစ်မျိုးဝင်လာနောက်တစ်မျိုးဝင်လာတယ်တီထွင်ရင်ကာကွယ်ရင်ကာကွယ်ရင်နဲ့ပို့ပို့ပြီးတော့ဆိုးလာတဲ့အနေအထားမျိုးတွေရောက်ရှိလာတယ်ပေါ့ဒါတွေဟာလူတွေရဲ့လုံရက်နဲ့ဆက်ဆက်တယ်ခုနဲ့တိုင်းပဲပြောတဲ့တိုင်းမလုပ်ဘူးလုပ်တဲ့တိုင်းမပြောဘူးကောက်ကျစ်တယ်
เลี้ยงยาเรศุเรตวอดยาเรียที่เราที่ไกลเนี่ยน่ามือริวพิเศษเลยสั้นๆนี่เลยเดี๋ยวบอกว่าแล้วเด็กก็ก็รู้ดีจินสารีดันเนี่ยพัฒนาไปอาดมาราก้าวิธมาโลบะไม่สาดมาลุสุเรตยาตัวมิวลุลก้าทองอาลาที่นี่เข้ามาแต่อารมณ์ที่จะเรียดคุ อาตมาราคาสุราไม่ผิดเนี่ยไม่ผิดได้เด็ดสิ่งนี้ตัวเราเนี่ยผิดบ่ละกรรมของอายุนี้เนี่ยไม่ผิดเนี่ยเนี่ยยาริมาผิดบ่ละเลยวิธีว่าโลภะสุราผิดเนี่ยเนี่ยผิดองค์เนาะลองจมผิดละไม่สารมาสุราจารุตัวเองเลยหรือเปล่าเปล่าเลยเนี่ยเนี่ยนี่น่าจะตั้งใจสิ โฮโมเซ็กซ์อะไรดีลูกคนเนาะโฮโมเซ็กซ์เองเลยหรือเปล่าลูกสิเลี้ยงดูเจ้าพี่เด็กกี่สาเร็วไม่สารมาลูกคนที่นี่เข้ามามาจ้าเจ้าส่งนี่พี่ละเอร่าเรียกนั่นมาอาบินจีเมสุยอเมริกาลูกคนเยี่ยสบิดอันนี้นี่จ้าเยสอบยาเย่หัวจ้าเจ้มาจีเมสุย เอ็ดดี้อาดมาราก้าวิธมาโลบะมิสซาดมาสุราลูรีเต็ดดันจะท้องเราที่เอาโยชาลาเร่ใช่มาซาปอลาร์เอ็งเราก็เรียกปอเรสุยเมเนเนปาวาพิปอลาร์อาซาอุปยอร์กินิเคมาร์โอมิอาลาเร่อันนี้ทารกุยาวเอร่าจะมุลูรีฮายโยกับยารีปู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 วิโรมิอาลาเร่ท้าพยาฮอร์นะ ปัลโลกะตุ้ดันสวาสีองค์นายเดียวกับมีเรศิวยาเรตมัยนี่พัดเดคามาศิรุงะลูกอุยทุดเดมิวรียาริอาลอนสิกาเรเจ็บยันเดจ่าอกวาวิลิมาศิเดลูกโยเรที่กันนี้เขิดดอมิวเบกโกนีเรอ๋อรู้ดูว่าเจเดดอจีเดพิเศษกันเนี่ยสุระพระเจ้าหนูพยาโกมีเรกะจ่า ยศวิญญาณอันนี้เชตุงเนี่ยกูพบญาติอาดมารากาวิธมาโลบะไม่สาดมอาดมารากาสุระจะแก่กูทำไมสั่งจิมเบตั้มเบมุตมิวพิจาสุยมิวมีดาสุเรมาอภินันตมีอภินันตาสุราลูมาพิจเตมาพิจไทยเด็กกษัตริย์พิจาวอาดมารากา วิธมาโลภะก็ลองจมพิจารณาไม่สามารถจะรู้จ้าจ้าเจมามาเจพิจเดโฮโมเซ็กซ์อะไรดีดาวสุลุเรปอนะเอริกิสารีจามุลุลุริยาโยกับยารีทูบิโอบิโรติสุญญาเรเดท้าพยาหอเรจามยาเนาะรูปยาหอเรจามยาคุกิบิโอนี่ยาโรปารองสุไพรัสปูรี โยกับปูสูบีรับจอดอันนี้ไล่ได้จ้าวเนาะโยกับปูคือนี่ดังว่าเว้ที่ใช่มาเรื่องอะไรจานิจาร์ได้ไหมจังเกตุกุยสุลาเวตุกุยสุลาเอรามิวรีฮะเอชวาเอวาเอชไฟเอวานุติงกีดารินเนลลูบีโรลูรีโอทุกับปีไหนเนี่ยตบาวะ กับพี่บอลอะไรอันนี้เอริกูสูรุแต่เรื่องการอุตชาอันนี้เอริเลมยาสวาแต่กูทุกข์กับพี่แม่อันนี้เอริเลมยาสวาพี่บอลเอริพี่บอลละมุขาลูรีเอลูยันเนสสัตย์เดลูยาสวาพี่ฮอร์เลยที่พี่บาดาริโรดิโรฮอจิมาฮอมนั่นสวาพี่ลูฮอร์ทาร์มาลูกาตุดันสวาสีเด เอ็นอะไรเจ้ามูลพิจเดลุยาสับยาฮอดดาริยาเลตดีท้าเสียเซนซาเสียอะไรบ่เนาะเจ้าสุระตะคูเรมโหผู้โลกาจิมาตะอุนเนตะวุสัสสันเนดีด้วยจ้าเจ้าจูฮาสัสสันยาสับยาเนสันลิบิสีฮอดเอกามาลูรีเอตระวารีเนตันดาโลกาเนโอกาดาโลกาอิสุระสัสสันนิราเวลิ
Upanidhiya Pisyo Sora Ne Chime Sui. Di Sasa Nibu. Trawari Yati Nainale Ogata Loka Yishiru. Ogata Loka Jiha. Trawari Yati Yapsidaru. Trawari Udoka Pibya Noleve Di Ogata Loka Jiha Vepsipola. Erilu, Loka Jima. Atu the Bien Duri Gentila Kaunare Chema. Muli Veda Manganlu. Sailu Bulu Yare Dinania Si Oza Shilu. Sare kama nubio mugo jai tene. Oh, this is a good idea. Luha nubio nere, and ari le si nere. Enganiki jaro, sare sasa, yet, sasa ne mua, your jala di drejao. This and other solution, dua, mia your jala. Uyo uyi ripsilare. Yoga virinaria let to biolare. Erelu, psilara ha. Luria, Luya, Kuchindia, Yoba, Muni, but the day Esavia, Hodara, the deep future, my pit. For you do the read out with the dream of you in it. The cha a yari with that Josani may solution. So what do? Quiet, sing it, Warari. Don't do mid a tare, Sure. Josie Wall, Lulare, Sadie. Taya Mesa, Mondare, Malu Mondare, Yanuri, Adiri, Doka Biburi, Diluni Vesolution, Lulogaya, Soda Soba. A new dinner, Doka Bid at City. Eri City of Hesha Bido, Donedu, Missu Saitadi, Pshinaima, Tashima, Durie, Pawajia. Pianli Bido, Yoga Virinasa, Gonunta Dalama, Pit. Erelumo Uzwe, Luria Seyo Sepo Dija. A new Diri, a new Rija, Genega, a Mondia Rija. Luria Doka, Pupu Bido, Shapo Vesine, Ta, Tamalanyo, and Sato in it. Tamalanyo, Mapian Mene, Mangane, Tamalanyo, Michel Lamene. City detrime, no. Luria Sini the Morari, calm, Josavane, save a detrimido, Gutame, Kawe Mesui. Demu be demu lama ve, no. Wangani do two ani three, four, five, six, gonalib. Diluetto Kayama. Amuso. Pionle bido, Pipolare, Nitaria Shilla. Rajamo. Loga yidikulo, dinyans, yasavya, so what yahu yare, puravada went to Rosine, Ninea, Mimido ye, Momyade, Pyamawi Haralo, Kore, Mesue say that day, Mesue shire, chite, daime, Ninja dare bogu boma, chena diari, Dute lare bogu boma, wanda, chena muri. Aloboma Dikan Yin Kunlu Chin Pamela Penet, Ting Ting Social Chin, Dima Dinyan, the Matama Si Chin Sure. Pyamazo Dian Liva Guyenema, two don't tan like Madale. Annie Eriga, Gawen I march a day. Domo Holo Shino. Loga Kachirema. The way Kandara Gasrale, Dwayne, Rogandra Gasrale, Dwayne. Darine Sasaviro Agada Yanuri, which Jambuviro, do that lenity yet. Sipuayi de Pielalu, do that lenity. D twenty. Do that the chunang anima solosi, no lenet anierine canijar. The chu de dari, de that alima solosi, ne? Econium ea, saconium messiah. Loya joa bibido, doca de fi yoshi nejane. Kuniya gumni nayamu era tatandara kalu kore. Eri apain chamiuri ne chundui niyavi solution. Ta katoma lu korabe. Kachidoma so. Erelu chundui mu mashiao. Midabwaje, chenadia taje, dudu jealousy, mana malu mona se divatabe ne. Wamyo Nanje
တမတမကြစွာစိတ်နေသဘောတော့မင်္ဂန်စွာထားနိုင်ခြင်းဆိုတဲ့မေတ္တာကရုဏာမုရိတာဥပ္ပခါဆိုတဲ့ပြမစိုးတရားတွေရှင်ထဲမှာကိန်းဝအောင်ကြိုးစားဖို့လိုပါတယ်လက်တွေ့ကြိုးစားကြရမှာဖြစ်တယ်ဟုတ်အေးမြတ်စွာဘုရားသခင်ကိုရောမြတ်ကတော့ကြည်ပြောတဲ့အတိုင်းလုပ်တယ်လုပ်တဲ့အတိုင်းပြောတယ်ဒီနှစ်ခုဟာ အဲ့ဒါမှမှန်ကန်တိကျတယ်ဆိုတဲ့တိမှတ်မှုဖော်ပြတဲ့ဖော်ပြောတဲ့စကားပဲဖြစ်တယ်ဒါတုတ်တန်တစ်ခုမှာဟောထားတဲ့တရားတစ်ခုတုတ်တန်ကလောကတုတ်တလို့အင်္ဂုတ္တရနိကေစတုတ်ကနိဗ္ဗာန်မှာလောကတုတ်တဆိုပြီးမြတ်စွာဘုရားဟောထားအဲ့တော့ဘုရားဆိုတဲ့ပုဂ္ဂိုလ်ဟာလောကကြီးအကြောင်းကိုကောင်းကောင်းသိတဲ့ပုဂ္ဂိုလ်ပဲဖြစ်တယ်လောကဆိုတာ အလုံးသိကြတဲ့အတိုင်းပဲဒီဘုန်းကြီးတို့တွေနေထိုင်ရာကဩကတလောကသက်ရှိသရဝါတွေကတတ္တလောကသက်ရှိသရဝါတွေရောဩကတလောကနှစ်ခုစလုံးရောအကြောင်းတရားတွေကပေါင်းစပ်ပြီးဖန်တီးထားတာဖြစ်သောကြောင့်သင်္ခါရလောကလို့အဲ့ဒီလောကကြီးတဲမှာလူဖြစ်နေကြအတိုင်းဝိုင်းကြီးတစ်ခု တယ်မှာရောက်ရှိနေကြမြတ်စွာဘုရားသခင်ကိုရောမြတ်ဟာဒီလောကကြီးအကြောင်းကိုလည်းပဲကြားနာနာသိတယ်ဒါကြောင့်မို့ဒီတုတ်တံမှာစထားတာဘယ်လိုစထားတာတော့ဆိုလောကောဘိခွေတထာဂတေနအဘိတံဗုဒ္ဓောတဲ့မြတ်စွာဘုရားကိုယ်တိုင်ကယဟန်တို့တထာဂတဆိုတဲ့ပုဂ္ဂိုလ်ဟာသူကိုယ်သူရည်ညွှန်းပြီးတော့မြတ်စွာဘုရားကသူကိုယ်သူပြောတာလို့ဆိုပေမဲ့လို့ လောကမှာတကယ်ကိုအကျင့်သီလာရှိပြီဖျားဆိုတဲ့ပုဂ္ဂိုလ်တွေလို့အလုံးကိုရည်ညွှန်းပြောတာဖျားဆိုတာဒီတဆူတဲတဲ့မဟုတ်ဘူးတပြိုင်နက်ကတော့နှစ်ဆူသုံးဆူပွင့်ရုံထုံးစံမရှိဘူးလောကကြီးမှာအမှန်တရားကိုတည်တဲ့ပုဂ္ဂိုလ်တွေနော်တပြိုင်နက်မပေါ်ထွန်းတော့လဲကဘာပေါင်းမြောင်များစွာကြာတဲ့အခါမှာတပါတပါပေါ်ထွက်လာတတ်တယ်ပေါ့အဲ့ဒီလိုပေါ်ထွက်လာတဲ့ပုဂ္ဂိုလ်တွေ တထာဂတလို့ခေါ်တယ်။မင်္ဂန်နဲ့လမ်းကြောင်းကြီးအတိုင်ရောက်ရှိလာတဲ့ပုဂ္ဂိုလ်တွေ။အဲ့ဒီမင်္ဂန်နဲ့လမ်းကြောင်းအတိုင်ရောက်ရှိလာတဲ့ပုဂ္ဂိုလ်ဟာလောကအကြောင်းကိုကောင်းကောင်းကြီးသိတဲ့ပုဂ္ဂိုလ်ပဲဖြစ်ရမယ်။ဘုရားဆိုတာလောကအကြောင်းကောင်းကောင်းသိတဲ့ပုဂ္ဂိုလ်ဖြစ်ရမယ်။သို့တော့လောကကြီးကိုသိတော်လည်းပဲလောကတမဝိတံယုတ်တော်။ လောကကြီးထဲမှာဖြစ်ပေါ်လာတော်လည်းပဲလောကကြီးနဲ့ဆက်ဆက်ပတ်သက်ပြီးတော့တာယောစင်တွဲတာမျိုးမုန်းတာမျိုးလောကနဲ့ဆက်ဆက်မှုမရှိဘူးတဲ့ဆက်ဆက်မှုမရှိဘူးဆိုတာဘယ်လိုဟာတော့ဆိုစဉ်းစားကြည့်လိုက်ရသဗျာဥပမာနဲ့ဟောတာရှိတယ်ကြာဆိုတာရွှွညွံ့ပေါ်မှာပေါက်တယ်ရေထဲမှာပေါက်တယ် ရှည်ထဲမှာပေါက်ပြီးတော့ရှည်ထဲမှာအဖူးဖူးပြီးရေထဲမှာပွင့်လာတဲ့ကြာပန်းဟာเนาะရေထဲမှာပွင့်ရေထဲမှာကြီးလာတဲ့ကြာပန်းသည်ရေနဲ့လူတွေပေးတယ်ဆိုတာမရှိဘူးเนาะရေမဆိုးဘူးလို့ဆိုလို့ရေမထိဘူးကြာပန်းမော်ရေထိတယ်ရေကလိမ့်စင်သွားတာရေမလူးဘူးလို့ဆိုလို့ရသော်ဘုရားလည်းထုတ်တူပဲ ကြပန်းကြီးဟာရေထဲမှာပွင့်တာဖြစ်တော့လေရေနဲ့ပေတီရေဆူတတ်တွေဝင်နေခြင်းမရှိဘဲနဲ့တန့်ပြတ်နေတယ်လို့ပဲမြတ်စွာဘုရားဟာလောကမှာမွေးလောကမှာကြီးနေတော့လေပဲလောကနဲ့တန်ရောစင်တွေ့တာမျိုးမရှိဘူးလို့ဆိုလို့လေလောကနဲ့လွတ်လွတ်လပ်လပ်ရှိတယ်စိတ်နေစိတ်ထားအားဖြင့်လွတ်လပ်တာကိုပြောတာเนาะ စိတ်မိသဘောထားအဖြစ်လွတ်လပ်တယ်တာတစ်ခုအဲ့ဒီလောကကြီးအကြောင်းကောင်းစွာသိတော်လဲလောကနဲ့မြတ်စွာဘုရားဆက်ဆက်ပတ်သက်ပြီးတော့တောကဖြစ်တာတို့လောဘဖြစ်တာတို့ဒေါသဖြစ်တာတို့မရှိဘူးလို့ဆိုလို့တယ်ပေါ့မဆက်ဆက်ဘူးလို့ဆိုလို့နောက်တစ်ခါလောကသမှုရောဘိခွေတထာဒေနဗိဒံဗုဒ္ဓော
ที่ลงกันยี่ว่าจะพิจารณาเรื่องสุดพิจารณาเรื่องอะไรเบ้จ้าจ้านานาตีเร่เร่เอรีพิจารณาเรื่องอะไรเพียหาอับยาเพียชาบิดาพิจารณ์ว่าจะลงกันยี่เรื่องมาพิจารณาเรื่องสุดอะไรประเด็นอะไรเนาะเพียชาเป็นอะไรเด้ตัวนั้นมาลงกันมาลงกันยี่พิจารณาเรื่องอะไรตัวดำมือเร่ดำเม็ดมือเร่เอรี ตบอดีอะไรอารมณ์ยศวิญญาณนั้นมาเสียมีดาพิเศษโลกันนิโรธจะทายได้หน้าพิธามบูโดโลกันยี่เอชงยี่เนี่ยเส้นอะไรยศวิญญาณก้องสัตย์ตีเลยเอริโลกันชงยี่เนี่ยสุดเลยเส้นโดมูนิบาสุรากุยศวิญญาณยังมองผิววิดาพิเศษโลกันนิโรธกามินิบดีเวลาโลกันชงยี่มุเส้นดูยาวสีนั่นเนี่ยเจนหลังสิ สุรากุเลยที่ดีชาจะทุเรียนที่มีนทาร์ได้เอริเจนเซงกุเลยเบ้พาวิโดกุดันนั้นมาพิเศษเอาเจมีดาพิเศษเลยลูกพี่เราเหรอโลกาเย่มันเดียร์ลีเช็กกุมีอาสาบีฮอลุสโลกาสุราทุกขติสาโลกาตมุริยาสุราตมุริยาติสาโลกานิโรราสุราเนบะ โลกานิโรธกามินีปิฎิวิรากะเมกาเตสาลุที่ติสาลีบาโลกานิสสสะบีมันตีเดปุกุมาพุทธาลุขวารีเอลุพยาสุราฮาทีโลปุกุมิโยสุราอุพงยิโรเดวีมันสาบีโรจิญูลุยาร์ปอบเนาะโลกาสุเอรุลุมันเดียริโกเจ้าเนจูเนตีเดโลกายิโกตีเดสุราจูโกตีระ โลกาพิจารณาเดียวกูตีเลยสุระจูกูตีละโลกาเอชงยี่อันนี้บ้างกูตีเลยสุระจูกูตีละทุกชงยี่อันนี้จ้าวนู้เจนเดียวกูตีเลยลูกสุระจ้าวเดียวกูตีเลยลูกอาจารย์อาจารย์นั่นมีอาจารย์นั่นมีดาฮะมันก็เนตสันลีวะเดียวไปเลยเอริเตสันลีวะเดียวกูตีเราหมดเลยเนี่ยสวาพยามาที่ แต่ทางกระดาลุแล้วสิ่งอันนี้แล้วไม่ชอบไปเนี่ยมันมันกันงานลานในละอ๋อแต่ทางกระดาจะแก้กูแต่ทางกระดาสุดเลยสักลุงกูเอ็งเลยลุกยันเนี่ยข้าจารุทัศน์เนสลุกยันที่ใดไม่ลุสุรุเนาะทัศน์เลยสักลุงกูที่ใดไม่ยาวเลยไม่ใช่บุแล้วก็นี่ยามาที่ใดลมมันกันเนี่ยมันกันโน้จะเอาแต่ทางกระดาแต่ทางสุด มันเนี่ยหลังจากได้ตัวมันเสียพยาดีลากเรื่องหลังจากได้อากาศยาวลาดูดูที่ดูที่เป็นสิ่งมันกันเนี่ยหลังจากได้ไม่พิบอลาเลยปุ๊กเอริลูยศวิญญาณคุยดีกูพบยาพยาสุระคุณลูกลูกันเนี่ยสัสบีโรมันเดียร์ลีเช็กกูจ้าจันนาตีสีน่าเลยเลยปุ๊ก ตัวเอลูมันเดียร์ลีเช็กที่สีน่าเลยเด็กปกุตุมยังกูมันกันเนี่ยปกุหลังจากมันได้เสียสิลาเด็กปกุลูกจะทากระดาลูกพะจังคอยอะไรที่จะทากระดาสุดเลยจะกันลงอ่ะที่เนี่ยไรที่เป็นพ่อสอนที่เนี่ยมาพยาสุดเลยที่เป็นกูชูเลย แต่ชาเนี่ยมาตัดวาลุสุเรอยู่จะทากระดาษตัดวาลุขอราเลสิเนาะตัดวาลุขอเรหาเลสิเรนาพยายามด่าลุขอราเลสิทีเนี่ยมารอยังด่าสุดทีเบอะไรลูกเอรอมยาสวาบยาที่เก่งกรมยามันกันเนี่ยหลังจากนู้สุเรเนี่ยมาบารีมันกันนั่นเลย เปลือกมันนั่นเลยลูกสาวเฉลี่ยเนี่ยที่ตัวดำมาพบยาทาราเพื่อนโลกาจีมาเนาะโลกาจีมาที่โลกาจีเนี่ยด้วยจงเนี่ยแกพูดอีโดเดอร์โลกาเนี่ยด้วยจงสาวปลุกยอมเลยแต่ว่าเรื่องอารมณ์เนี่ยด้วยจงสาวพาเลย ยศีเนี่ยมีนาด้วยจงทุกข์เนาะ
Nane jayare taniha twichon to kube. Nane jayare atango, miasine mienu miyahu. Miasine miyare singule, nane chalu miyahu. Tajamu loga yima, twichon you, chonai mesu, eh? Pari lelese. Miasine miyare ayari. Nane jayare ayari. Nakaune nanshu yare ayari. Layane layare ayari. Kanagune titu yare ayari. Om yasine miyare ayagu, take ta lo kore. Yenu yare ayya. Nane jara jaro, tuta lo tone. Now nakaune nanaro layane layetaro. Di kanagune titu yare jaro. Kokayajin sasa dora psidoja muta lo kore. Tegego yoshi tika dora yam, muta. Erelu, now the good saint at the yare, ya, winyata. Mimi gore, yashi kanzabura, butta. Gogore and laisha need it, ionia, prietita. Say tega nevi, janzi, say kubido. Say gurema, bolare, yarega, a new visari da, look. Era for you to re loga ye, a dui joe, no shall I mesu, dia lele worship. Pamship. Lure, dwe jong shajare, sora bari, dwe jong shararo. Yasine, nyare, yariu. Nane, jayame, ya, nakong, leya, go gayane, tiame, ya. Say ne, tiare, ya. Dalu, washi, pamshu. Eri, hari ne, pate biro. Yes of ya. Alo. Yasine, nyene, ya, alo, le dire. Nane, jare, ya, alo, le dire. Nakaune, Leane, Kanagune, Tiduare, Ya Alon, Ledire, Saint Diare, Ya Alon, Ledire. Loga, Ludari, Alo, Tishida, Mandemia, Tishiere, Ya Alon. Yes, of Yad King, Guramia. No, that bantan, the target day, not beat them both. Erari, Alon, yes, of Yah, Tishide, little sword. Erajamulu, the target dalu, covare. She died there. Solura, she died there. Loga ji ma dake phit ni da phit ni de dai di de. Aman dai di de. Era jaw tathagata. Dake shi dai di de. Da ga de che. Now dutiya de che ka ro. Yeso bhaya ha. Di Payapito yaubido, Amandiago tishi de yaka de yet. Prinivan sane surajaro de yet. Soluraga, payapite ne yet. Prinivan sane ne yet. Naku, payapitaga. No. Those ene gane yema. Amandiari along with tilu. Anyma, payapito yau de kason lapsi ne ya. So I don't have any yarn if you don't. The conjoler, when they're mulling animal, Piapi day. Cassola, we need Yeah, so much the Ari who hope you get it. So much the Gari who throw out you hope you get it. Eddie Lees and Gandhi a dreamer. Yes, of ya, pure the mia, hold the miaria. Loan what teacher, teacher, mangane, a mallow am shoe. Horrid head, they are behaving Luedwara, Behali having Ludwara, the Kumam shoe. Tabantan, the tea wa hoti. Dijarema, hodamia diari, alo, a mandiari chibe, no, dirosura. Can you keep them a gila leave, yes of ya hore dia? Never your John dia tata. See what your John dia hotter, leave a gila. Yes of ya, see what your chin, Lucy. Otana tambra. Choose I am a widian a piece of army. Eteme, we are ne piezo ame, sureteme, yes of ya, pari tep yarons or longer and nebon the tonchoagano,
တခေါ်လုပ်ငန်းကြွန့်ကျင်မှုရှိရမယ်အနာလဒဆွဲကောင်းရမယ်ဥပါယဝိမန္တာနိဗ္ဗညာရှိရမယ်ဟောကျိုးစားရမယ့်အရာကိုဆိုတာပြတာနော်အဲ့ဒါနဲ့တော့ကျမ်းဖန်ပြီးဘာသာပြန်ပြတာမဟုတ်ဘူးတခေါ်ဆိုတာဒီစကလုံးကိုအဓိပ္ပာယ်ပြန်မယ်ဆိုရင်ကျွန့်ကျင်တယ်လို့ပဲပြတာအနာလဒဆွဲကောင်းတယ်မပြင်းဘူး ဥပါယဝိမန္တာဆိုဥပါယဆိုနိလအိန္ဒိယနိုင်ငံတို့တို့ကြည်နိဗ္ဗညာဥပါယဝိမန္တာပဲပြန်သူတို့ဟောတာဥပါယဆိုနိလခွိမန္တာဆိုတာပညာနိဗ္ဗညာတက်ကနိုလော်ဂျီလို့ခေါ်တဲ့နိဗ္ဗညာအလံကတုံးအလံတောင်ဝိတ္တတုံးကိုယ်တိုင်လုံနိုင်စွာရှိတယ်စီမံခန့်ခွဲနိုင်စွာရှိတယ်မင်းနေဂျ်မင့်အဲ့ဒီအချက်တွေနဲ့ပြည့်စုံရင်ဒါ စီပွားရနိုင်အရက္ခသမရာကိုရှာထားတာတွေကိုအလေလွဲမရှိအောင်ထိန်းသိမ်းဆော့ဆော့နေရမယ်တမတ်စီဝိတာဝင်ငွေထွက်ငွေမြတ်တောင်အောင်သုံးဆွဲထားရမယ်ကလျာဏမိတ်တတာမိကောင်းဆွေကောင်းရှိရမယ်လို့ဆိုဒီအချက်၄ချက်နဲ့ဆိုရင်ဒီဘဝမှာစီပွားဖြစ်ပါတယ်လို့ဘုရားဟောတာဒါလောကီကိစ္စနဲ့ပတ်သက်ပြီးဟောတာအလို့ရှင်လို့သမားနဲ့ပတ်သက်ပြီးဆက်ဆံရေးတွေဟောထားတာဒီကနေ့ခေတ်က business ethic ဆိုပြီးတော့ အသည့်ဆန်းလုပ်ပြီးတော့ရေးနေကြတာမြတ်စွာဘုရားလွန်ခဲ့တဲ့နှစ်ပေါင်း1000ချောက်ခဲ့တဲ့ဒီ ethic ဆိုရင်ကျင့်ဝတ်နဲ့တည်းကရေးပြီးတာဟောပြီးတာပဲเนาะဟောပြီးတာဘယ်လောက်ထိအောင်တေချာတော့ဆိုလို့ရှိရင်လौဒ္ဓမလौဒ္ဓအတာထားအလို့ရှင်နဲ့လौဒ္ဓမစိတ်ကောင်းထားလို့ဘုန်းကြီးတို့ရှင်းပြီးတော့ဟောထားတဲ့အထက်မှာကြည့်သို့မဟုတ်မြတ်ဗုဒ္ဓရဲ့လောကဝိဇ္ဇာလမ်းစဉ်ဆိုတာကိုကြည့်အလို့ရှင်ကလौဒ္ဓမဘောမှာဘယ်လိုဆက်ဆံတယ် ဆက်ဆံရမယ်။အင်ပလိုယာအင်ပလိုယီအလုပ်သမားကအလို့ရှင်နဲ့ဘယ်လိုစိတ်နေသဘောထားရမယ်ဆိုတာအပြန်အလှန်ထိန်းကြီးထားတဲ့ချင့်ဝတ်တွေဖော်ပြထားတာရှိတယ်။ဆိုပါစို့အလုပ်သမားတယောက်ကျမရေးမကောင်းဘူးဆိုရင်အလို့ရှင်ပြစ်မထားအောင်ငါလည်းမဆိုင်ဘူးဆိုပြီး။နော်ခွင့်ရတီးပေးတယ်နော်လာစာအပြည့်နဲ့ခွင့်ရတီးပေးတယ်စေကူဖို့တွေပေးတယ်။ဟောဒါတွေကမြတ်စွာဘုရားဟောခဲ့တဲ့အထက်မှာပါ ခုခင်မှာခင်မိတဲ့နီးလို့ဒီလိုထင်ကောင်းထင်ကြလိမ့်မယ်မဟုတ်ဘူးမြတ်စွာဘုရားအလုပ်သမားတွေကြတော့လည်းပဲဘယ်လိုပေးထားတော့ဆိုအေးအလုပ်ကျိုးစားရမယ်တက်တက်ကြွကြွလုပ်ရမယ်ပြင်းပြင်းရောမလုပ်ရဘူးအလုပ်ကိုရိုသေရမယ်လေးစားရမယ်ဆိုဟောအကုန်လုံးပါတယ်အဲ့ဒါလို့မြတ်စွာဘုရားဟောထားတဲ့အတိုင်းလိုက်နာကျင့်သုံးကြမယ်ဆိုရင်လို့ရှင်လို့သမားဈာမှာပြဿနာဆိုရှိစရာအကြောင်းမရှိတော့ဒါကြောင့်မ
ဘုရားတော်ကိုတပ်ပန်တန်တထေဝရပြောတဲ့အတိုင်းဟာလုံးဝမှန်တယ်လို့ဒါကြောင့်မလို့တထာဂတအမှန်အတိုင်းပြောသူဆိုတဲ့ခုံနဲ့ချီချူရတယ်အနေထားမျိုးရှိတယ်မြန်မာနိုင်ငံဟာမြတ်စွာဘုရားရဲ့ဆုံးမတရားတော်တွေကိုလက်ခံရရှိထားတဲ့နိုင်ငံတစ်နိုင်ငံဖြစ်တယ်ဒီတရားတွေကဗမာပြည်မှာဟောတာတခုမှမရှိဘူးအိန္ဒိယနိုင်ငံမှာဟောခဲ့တာ သို့တော့အိန္ဒိယနိုင်ငံလူတွေရောဖျားဟောတဲ့ဟာတွေမေ့ထားကြပြီလေသူတို့ယင်တဲ့နှလုံးထဲမှာမရှိသလောက်ဖြစ်သွားတယ်ဒါပြင်ဗုဒ္ဓဂယာတို့ဘာတို့ဖျားဘူးဌာနတွေမရှိဘူးလားလို့ဆိုရှိတယ်ဘာအတွက်ထားတာတော့ဘုမပြေဟာဖျားဘူးတွေစီကပတ်စံရလို့ထားတယ်အနေနဲ့ရရကဖျားဘူးတွေကလာဖျားဘူးတယ်ဆိုရင်ပတ်စံတွေရတယ်ဝင်ငွေကောင်းလို့ထားတာဖျားတရားကြီးညိုလို့ထားတာမဟုတ်ဘူးဟုတ်အဲ့တော့ ရသောဗျာရဲ့အဆုံးအမတရားတော်တွေဟာပြန်လည်ရှင်သန်ပြီးတော့လူတွေရဲ့နှလုံးသားထဲမှာလိုက်နာချင်းသုံးတဲ့ရှင်သန်မှုဖြစ်လာပြီဆိုရင်တော့ကောင်းကျိုးချမ်းသာတွေရမှာတေချာပေါ့မလွဲပါဘူးဖရာရဲ့အဆုံးအမတိုင်းစီးပွားရှာမယ်ရသောဗျာရဲ့အဆုံးအမတိုင်းဘဝမှာနေကြမယ်ဆိုလို့ရှိရင်အတန်မှကြီးပွားတိုးတက်ပြီးတော့အနေရဲ့ငင်းငင်းနဲ့စိတ်ချမ်းသာကိုချမ်းသာ ကြည့်ပါတော့တဲ့နိုင်တဲ့အနေထားရှိပါတယ်။နံပါတ်3ကဘာလို့ဆိုရင်ခုနပြောတယ်ယထာဝါရီတထာဝါရီ။မြတ်စွာဘုရားဟာဘယ်တော့ပဲဖြစ်ဖြစ်ပြောတဲ့အတိုင်းပဲလုပ်တယ်။လုပ်တဲ့အတိုင်းပဲပြောတယ်။ပို့လို့မရှိဘူး။လုပ်တာကိုမပြောဘူး။မပြောတာပြောတာကိုမလုပ်ဖဲနေဘူး။ပြောတဲ့အလုပ်တွေတပြေးညီဖြစ်နေတယ်။ပြောတဲ့အတိုင်းလုပ်တယ်လုပ်တဲ့အတိုင်းပြောတယ်။ ဒါကြောင့်မြတ်စွာဘုရားကိုတထာဂတလို့ခေါ်တယ်လို့ဆို။ဒါဟာ
พยายามมาชินในเนี่ยยี่เช่นเด็กคุ้มสุดแต่มันบุกุริฮะเบี้ยวได้ได้มันเลวจ้าบุสุดทิ้งชาเลยบ่เนาะเลวได้ได้เนี่ยมันเบี้ยวจ้าบุลุสุดแต่ว่าเบี้ยวได้ชาเลวได้ชาพี่ดีด้วยจ้าเดี๋ยวสัตย์ยาริฮะยูยูยันนี่เดี๋ยวรู้เบี้ยวรู้ยาเลยนั่นเป็นลีเช่จ้าหรอมาเบี้ยวรู้สุดเนี่ยสวัสดีอะไรกันกูรู้ไม่ฮะโลกาจีมาไม่ฟ้ารับเช่นตอนเลยเว้ยโลกาจีกูยี่เช่นอะไร ล้วนมูทาไหนเนี่ยพ่อล้วนมูทาเลยสุดละไม่รู้ข่าวเบี้ยวละโดนนู้นกูเช่นตีละอาเช่นเลยยศสวัสดิ์อาตาซียะนี่เลยพี่อาคุณมีเรื่องเดียวมาไม่ใช่ถ้าล้วนมูทาเลยรู้เบี้ยวละเนาะในเจ้านับเบี้ยวละล้วนมูนยี่เช่นอาเช่นประตูกามาไม่มีล้วนมูทาประตูกามาจอมเด่นไหนพี่อาเย่ยี่เช่น ตมารีสวามีเช่นเลยพยาบาลมาจอดได้ปกุมชิวเจนยาสวามีเช่นเลยจอดได้ไหนเนี่ยปกุมชิวได้จากมุอภิปุอนาภิปุโตเนี่ยสวามีอาลูกเนี่ยตาเลยทุเรตตาเลยดูดูมาพิชิวเลยตาเลยมันกาวอินยาจัตุจัตโตอเมียนสีเรนี่ยามาเนี่ยสวามีอาเมียงอุปถัมภ์มาไม่บูรุษเลย แต่กูไปจีโอมาลาไปสบังกูเลยจีมาลาตัวโมนักกูไปมีอะไรจีมาลาเนี่ยสอบยาเอ๋มีเงี้ยงูมีอะไรบ้างกูตัวว่ามีสิบกูว่าตาวุฒิสิกุสุไปเนี่ยยาสอบยาพ่ออีรู้เรื่องกันสิกุสุไปนามหัวผู้สิกากูไปนี่ละสิตัวยากูว่าเพี้ยนนี่จ้ะยาสอบยาจะรู้มั้วสิกุสุไป ตัวเอลูจ่าได้สิกับพี่อ่ะสิลูจ่าได้เป็นรอมาไม่ไหลผู้รู้สูรเอรู้กูพี่อาชานาเร่ยาสาวยาเอยี่เช่นนี่ลีน่ะแบบนี้เนี่ยคุณรู้พอพี่อ่ะได้จากยาสาวยาโอ้แต่ทางเราลูกขอมาเร่ลูกเอรีโลกาตัวดำอ่ะพยาสูเร่ปุกุฮะโลกาโลกาพี่จังดีอ่ะโลกาเอชงยิ้มมูโลกาชงยิ้มมูตัวยาวสินัยเนี่ยเจนดียาสูเร่ อันมันเรียลเลี้ยเชกูเช่นเช่นยี่ตีปีรอเนาะเช่นเช่นยี่ตีปีรอตุบยอดมียาอาลูอยากขัดเองอุตีอยู่มียามากะบยอดมียาเรื่องอาลูออกมาอับยอดเนี่ยอาลูฮะจะพี่ยี่พี่ปีอาลูเนี่ยคงยี่อาเช่ล้วนมูปีจอดเด่นนี่เด็กปกูอันนั้นอะไรกูเช่นอุบยอดมาหอบหูเดียวเนาะนั่นอะไรกูเช่นยศวิยาตรวจอะไรอาลูเนี่ย บ่มีหรอกดิฉันสิเด็กปุ๊กนั่นหมอผู้เฟียลูดาแล้วก็ลูเรียกนั่งกูมาเทียนชีระยาสอบยาอะไรนั่นตีเรตตาลอนข้อสุราตีเรตตาลอนเนี่ยลูดรู้สุรข้อสุราฮะยาสอบยาพี่มาเรียกูลูเรียกเขาเงินบงก์ข้อสุราพี่มาเรียกูขอราดาพี่เด็กแต่ข่าวงะยาสอบยาพี่มาบงก์ ตุ้ยสวยแต่ดีเนี่ยจ้าตัวบุรีเจ้าเด็กข้าจารออาลุงเจ้าวิจารเลยไหมเอาเงินสิบบาทมาปาเลยปากกาพี่มาจีสุพี่มาบอกมาเว้ยลิงก์สั่นเหล่าตัวพี่มาเรียกพี่นี่เนี่ยข้าตุกตุ้มมาเตะวุ้นเทนว่าเจ้าโน้ตส่วนตัวผมว่าพี่น่าเลี้ยงยังสิจะไม่เผ็ดตัวจ้าพี่มวยอะไรยังสิจะไม่ลูโลเตะวุ้ยอะไรแต่เงินเนี่ยอะไรมั่วมวยอะไรเว้ย มีเงินวันไหนมาเนาะจ่ายอีอ่อนนี่อะไรมาหมดอ่ะยาสิเล่ไม่เอฟยาโน้ตอะไรนู้นเราจะคุยเราไปยาสิเล่ไม่ไรเดียวพี่พูดอะไรเดี๋ยวเราจะคุยเราไปยาเอร์ล็อกที่อันนี้ทำอยู่ยาวเด็กข้าจารย์ยาสอบยาจ้าลาลาเลตุยอยู่ตัวเนาะพาพี่เอารู้สึกที่พี่มาบุญยาเนี่ยในสัตว์ทวาระอันนี้บุญยี่เพื่อที่ลาลาจูซูบาร์เนี่ยก้าวมาเนี่ย ที่กูลาบาลุสบีรอยาสอบยาจูจูบีรอยาสอบยาดูบาบีอะไรทั้งสิ้นอวิสากระโดดอิกโนเรนมาตีเรศีเดียร์ล้วนมูนีรักูอวิสากะล้วนมูนีเดมาตีลูกบีอันนี้ได้ยาสอบยาบีอะไรเด็กข้ามจะเนี่ยพี่มาเรียบอ่ะอ่ะเต้นตัว ปุ๊บว่ามาเบียวเย่เลยพี่มาเมนิวยาสอบยาอวิสากระโดดไม่ฮะมาตีลูกพี่อันนี้ก็จีเบ้เอริมาเนี่ยสอบยากงลุ
ตุฮาดีบ่มาได้ไงเบ้บ่ผิดเด้ไอ้บ่มาได้ไงก็เบ้บ่ผิดเด้พ้าจองเปมาผิดลาเด้สุดะตุบาดิลุกขึ้นเด้สุดะก็ซะบิเลงาบัวยัสสวะพะยาก็ရှင်းပြလိုက်တော့ตุแลมัดมิเด้ไอ้จ๋าတော့ไอ้โลရှင်းပြလိုက်เด้ခါจ๋าတော့มาตุฮาเล็กขันตัวพะกะเปมาจีโกอ๋องเน้สุดะอ๋องเน้ရှင်းပါတယ်มาเอ้อแล้วอติญญาอาภิเน่เว้ยัสสวะพะยาอลนจีมามิ่ๆเด้ อิญญาตัตถุวะตองสว่าเอริลุโลกัจจิตุคุลุงโหลล้วมมูพี่รออสวันตะโกฤณีเนี่ยปิสุ่งผิ่ยอมยามกะอติญญาอาภิเนี่ยล้วมมูနိုင်เนี่ยโกชินทีลาอาภิเนี่ยล้วมมูနိုင်เนี่ยสิทธิ์โกปัญสั่นเนี่ยญามันเนี่ยล้วมมูနိုင်เนี่ยอมันตยาโหตีเนี่ยญามันเนี่ยล้วมมูနိုင်เนี่ยดิโลสรุปเอริล้วมมูနိုင်หมู่ฤาจอกยัสสวะพะยาทะคิงโกรมยาดิตะถาคตะโหลขอบาเรโหลสุบิ พระองค์ชี้มวนท้อมะยะนาเสียอันนี้เนี่ยชี้มั้ยสรุษิยเนาะกะดุธาฤทธิ์เดิมมาเด้ยัสสวะพะยาฮะเนาะดันโดธรรมยะตันติฐโธยินชี้ได้ปกุฤทธิ์เดิมมาတော့อยินชี้ซုံးนี่เผอเนาะดันโดธรรมยะตันติฐโธโลกะมายินชี้ได้สรุษิยปกุฤทธิ์ เราไปยินเจ๋บาเลยสุดะปกุฤติตากุตาเลยตรุสุรุเลยตันโดตมยัตตันอิติยัสสวะพะยาฮะตะแก่กูตรอกองสิทธิ์แตอเป่เนี่ยสิ่งนั้นเอเจนเนี่ยปกุฤติเดิมมาสวยตูหาสิ่งนั้นเอเจนหมู่อิสิสงปกุผิดเดมุฏโฑมอเสยัตตันเอกขอ กิเลสอสุรอนิจจีတွေကလည်းလွတ်သွားတယ်ဆင်းရဲဒုက္ခတွေအလုံးကလည်းလွတ်သွားတယ်ဆိုတဲ့ပုဂ္ဂိုလ်တွေထဲမှာလွတ်မြောက်ပြီးဖြစ်တဲ့ပုဂ္ဂိုလ်တွေထဲမှာတော့အထွတ်ထိပ်ရောက်အောင်လွတ်မြောက်ပြီးဖြစ်တဲ့ပုဂ္ဂိုလ်ဖြစ်တယ်တဲ့တိန်တော်တာရယတံဝရောအခက်ခဲတွေကိုကြော်လွှားသွားတဲ့ပုဂ္ဂိုလ်တွေထဲမှာလည်းယသော်ဗျာအခက်ခဲကိုကြော်လွှားတဲ့နေရာမှာအမြင့်မြတ်ဆုံးပုဂ္ဂို
ကျွန်တော်ကကြီးတစ်ခုလုံးမှာလူသားတွေရဲ့အတိုင်းဝိုင်းနာမကကောင်းငင်ဘုံကနတ်တိပြမာတွေရဲ့အတိုင်းဝိုင်းတောင်ဒီလိုအီချင်းမျိုးတွေကိုနတ်ဖြစ်ပေမဲ့လို့ပြမာဖြစ်ပေမဲ့လို့မရနိုင်ဘူး။မြတ်စွာဘုရားအဲ့ဒီအီချင်းတွေအလုံးရတယ်။ရှင်ကြီးတဲ့ပုဂ္ဂိုလ်တွေမှာဆိုရင်လည်းထိတ်တန်း။နော်ငင်းချမ်းမှုစိတ်နှလုံးအီချမ်းမှုရှိတဲ့ပုဂ္ဂိုလ်တွေထဲမှာလည်းပဲထိတ်တန်းပဲ။
ลมยามุพิบีดาปกุฎีเรามาเลยไปถ่ายดังเมลุยะสวาบยาอารมณ์บ่มาจอดเด็ดลมูทานเนเนยี่เช่นพี่ว่าเลยปกุฎีอุดาลิพิเดมีเมียเด็ดตุโรสินดูอุดาลิพิเดสุรากุที่ตัวดังมาพิโอสุบีอารมณ์ลูดาริยาดามะกะนัดเดกัสพิมาริยาสะยะสวาบยาเลวชิโมบีสิโคจาริเดเอ๊ะถ้าจะมูดีเนียม ပြောတဲ့အတိုင်းလှုပ်တယ်လှုပ်တဲ့အတိုင်းပြောတယ်ဆိုတာမြတ်စွာဘုရားရဲ့ခုံကြီးချင်းဖြစ်လို့ဒီကနေ့ပြောတဲ့အတိုင်းမလှုပ်ကြဘူးလှုပ်တဲ့အတိုင်းမပြောဘူးဆိုတာဟာတာမန်ပုဂ္ဂိုလ်ရဲ့ဖြစ်နေတဲ့အနေထားတွေဖြစ်လို့ဘုန်းကြီးတို့တွေတန်တဲ့မြတ်ပြောတဲ့အတိုင်းလှုပ်ဖို့လှုပ်တဲ့အတိုင်းပြောဖို့ဆိုတဲ့သစ္စာတရားကိုထိမ့်သိမ်းဆောက်ရှောက်ပြီးမြတ်ဗုဒ္ဓကိုကြီးည
Yavuraya Soma Dain Laina Chintong Nanya Bhase Gondari. Mita Boya Tandava Mnyaswa Piyang Kwa Chanda Javasi Tandava Mnyaswa Piyang Kwa Chanda Javasi Mita Yijang Dongapsham Nijan Javasi Mita Yijang Dongapsham Nijan Javasi Tashi Jamma
Sechanda. Luya Sanda Pivadi. Deshi Jamma. Sechanda. Luya Sanda Pivadi. Polanda Dukha Bingesa. Mida Boni Dutingama. Manodra dita vidam pavayan du dukhaneka. Beda bone nu dingema. Subambu amidada hu yam yu bawing. Wila mini yoni sheyo bonso ya jinya. Davidan jume odon. Donzo miazo tatua dui. Manodra di mimiab susin. Ichi lindi yizim ji din sinalo di hudo ye aini drin night. Dukkha vengasa sintavara imya chita daya buenlan chanda dukkha dihudo kumudra javanudi polanda vanta shwemyu omong luleya jinnu vajyong pupuenya gongni psime dukkha naka liyao lide yoshetim piyam piti dihudo yananudi bavayan dukkong swamvetvi chaylan vini javase gongdati Jeninya cimba pilu itu, wadwing kala, tema puza, atau tema demene salingui, tiada alusian mida zumjane itu, alusian bibi lu i, luaranmu miago, saunya caya mce parekmiya, siarobja jitan, asas soal luaran yang dua, siarobja i, kabiya karaka apie, uang tema saunya bibi aja. ลีซ่าตัวปัญญาบาริกมั้ยเนี่ยเดี๋ยวลูกเชนมีบ้านสุมยาพิจารณาพักงี้อู่อ่างเนี่ยอ่ะยิ้มซุยยังคงมีหนี้มีเงินจีโดนสามเนี่ยแต่มีจีไม่สวยสวยมองตามองเยอะทุกอ่างมันมูมูแต่มีเงี้ยไม่ทุยทุยเลี้ยมมีบ้านสุรุมา เพื่อมีบางอย่างกูมุทาลีเย่ยังคงอยู่อุเยตินโดนเดินเดินเว้ยตามองบีฮ่าเอามีบาซูรุมาเป็นไงเนี่ยธรรมบูชาดูรงวิเจงาเบงดูรงเบียนเป็นบาริกมั้ย ยังคงมีอุ้งวิจิมีดาวสุมาธรรมบูชาเต็มที่ลูกนั้นเป็นอย่างพิบาริกเนี่ย
ရန်ကုန်မြို့ဓမ္မမိတ်ဆွေများမှလှူဒန်းသောဓမ္မပူဇာ၈သိန်း၅တောင်းကျပ်အားအများကိုစားမလွင်လွင်မြင့်မှလှူဒန်းပေးရန်ဖြစ်ပါရယ်ခင်ဗျာ ရန်ကုန်မြို့ဦးတောင်းလွင်ဒေါ်နုနုကြီးမိသားစုမှတသိန်းနဲ့တရားနာပရိသတ်တို့၏လှူဒါန်းမှု3,600တောင်းကိုရောင်တို့အားဦးတောင်းလွင်မှလှူဒါန်းပေးရန်ဖြစ်ပါရယ်ခင်ဗျာ ကျင်လေကုန်သောလူနှက်ပြမှာဝိနည်းတတ်တော်အပေါင်းတို့အားကုသိုလ်အမြကိုစီရရှိကြစေရန်ဤသက်သွင်းချဝိမြလိုကြသည့်ဖြစ်ပါ၍ဤသက်ချတရားချီးမြှင့်တော်မူပါယံခြေတော်အဆုံးဥခတ်၍ယူသေးစွာလျှောက်ထားအပ်ပါသည်ဖေဟာအာလံဆွေကြအရှင်ဖေယံဖေယံဖျာတွင်တို့သည်ဖျာတွင်တို့သည်ဓမ္မအသိဉာဏ်ဓမ္မအသိဉာဏ်ဖျာရှိမသောလင်ဖျာရှိမသောလင် ဘိဗံချမ်းသာကိုမြတ်မောပြုနိုင်ပါသောကြောင့်ရရှိစေရန်ရှိတန်ကြလျက်ဓမ္မသဖြင့်ရှင်ကျင်ပါပြုလုပ်ကြ၍အမတ္တဒါနာ ธรรมดานาธรรมดานาเตยอลุโรโกเตยอลุโรโกเปลุจะบากุอิเตยอลุโรโกเตยอรอเมกโกเตยอรอเมกโกโยติลิเมสวาโยติลิเมสวามัมมัตตาตาอายุทาลิเยนาจาจะบากุอินาจาบากุอิเตยอรอเมกโก တတဘဝတ္ထုပူဇော်ကြပါကုန်၏ယနေ့ယခုအာထုပ်ပြုလုပ်ကြရသောတရားဟောရခြင်းဓမ္မဒေသနာတရားနာရခြင်းဓမ္မသဝနာ တရားတော်ကိုပေးလူရခြင်းဓမ္မဒါနာတရားတော်ကိုပူဇော်ရခြင်းဓမ္မပူဇာကုသိုလ်စေရနာအဖျားဖျားတို့သည်ဒုက္ခခတ်သိမ်ချုပ်ငြိမ်းရမှန် ယနေ့ပိုင်ဤအကြောင်းထောက်ပံဖြစ်ပါစေသာရှင်ဖေယအီကောင်းမှုဤအဖို့ဘာကကိုအမိအဖအဖို့အဖွာဆရာသမားမှစ၍ကဝါသူကဝါသာ လူနတ်မြမာတတဝအမြတို့အမြအမြဝေငှပါကုန်၏ကုသိုလ်အမြ
Kozi yaja gondi pshinwe. Kozi yaja gondi pshinwe. Kusei nepsha. Chanda jati. Chanda jati. Chidya vase gondadi. Chidya vase gondadi. Oh, jaja damiya. Amiya. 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 Yura muja vagula. ยะระนาเตยะเมสงยะระนาตังฆาเมสงยะระนายะระนาตุมปะอุทัยทาฤติลากุงตมะติกุงปัญญากุงธรรมกุงโตภิญปิสงโนมุโสอนันตเจสุรโรศีเสยโรศีตุญญะจิอาศีโคปุโสผู้เมมันละยอตะภังกะโรจองขะมะโอกาตะโอกาตะ Video we will send to no go rogo winatadu Madi Bawan Dandaraya Dukiriga Yugobawa Aviwadana Dileda Nisan Oda Basayino Sadaro Dama Wadandi Ayu Wono Dukambalam.